Latigo, Sota. Kamiae meori. Lepianga duijori. Dimma boltu la la agu sota. Sota de letisonga netise. Sotan like de leti le mauri. Tintazilo sumi duare a chepo. Dongan dongune. Kyo de shop. Lepian duare ne sori. Sita. Sota de letema carine. Sita. The carine. เนี่ยน่ะกางกูเปียๆมาเสร็จตัดด้วยเนี่ยตะนคาเลยชาได้อภวาโอ้ตาแต่มีเงินเนี่ยไม่เปียวเลยบ่คลีนเงินတွေก็เลยละตีซုံးတွေเนี่ยดีใต้ปวยมาลุงเงินတွေเยยิบบ่กูฉีกบัวรากอุญญ์ตัวเลยอภออุฤเลยตูรุเพ่นตั้นแค่บ่กูเปียๆๆจาลุละตีตะซุซုံးแน่ป่ะเลยติชูพากินเลยอ่ะ သူတို့တာသမီတွေအားကြလာအကူလက်တီးဆုံးနဲ့ရှေ့ဆုံးရမှာကြည့်တဲ့နေရဲ့တရားမျှတမှုနဲ့ဓမ္မကိုရှာပွေတဲ့လမ်းမှာယုံကြည်ချက်နဲ့ထက်တန်တဲ့စိတ်ဓာတ်ကလမ်းညွှန်ဆိုင်မှုပဲရှေ့ဆုံးနှန်းကအော်လိုက်တဲ့အတန်းတိုက်ပွဲရှိရင်အောင်ပွဲရှိရမယ်တဲ့လက်တီးဆုပ်တွေကောင်းနေပေါ်မြုပ်တက်သွားကြပြန်ပေါ့ဆုတ်ထားကောင်းလန့်တဲ့လက်တွေကိုမြဲမြဲဆုတ်ထား ပေါင်းစည်းလာတဲ့လက်တွေကိုမြဲမြဲဆုပ်ထားလက်တွေဟာလက်ပြခွဲခါဖို့မဟုတ်ဘူးလက်ဆွဲနှုတ်ဆက်ဖို့ဆုံးဖြတ်ချက်မှာလေရန်သူလက်စပါစေမိတ်ဆွေလက်ချိနေကြစေလူအုံမပွက်တဲ့ဘယ်ဘက်မဆိုတော်ပန်လေးတွေကအစအနီရအသွေးနဲ့ရဲရင်နေကြတာမို့လိန်ညင်းနဲ့နေရောက်ချီတွေကတမိနစ်နေတဲ့ကိုပူသွားတယ် ခင်ဗျားတို့သိလားတရားကိုဘယ်နှမမဆက်ဘူးလက်သီးဆုံးတွေကပဲဆက်ဆုပ်သွားမယ်ဆိုတာမြင်းမြတ်တဲ့နှလုံးသားရှိလက်သီးဆိုးတို့ဒန်းသူချိန်ရထားပြီးအောင်လံကိုလွှင့်မဲ့လက်အစုံတွေနဲ့အလှလံကိုဆုပ်ထားတယ်ဆုပ်ထားလက်သီးကိုဆုပ်ထားအာနာရှင်ရဲ့ဇပွဲဝိုင်းတွေကိုထုချင်ပေးဖို့လက်သီးဆုပ်တွေ อาณาရှင်ရဲ့ခုံကိုဆွဲကင်ဖို့လက်တီးဆုပ်တွေကြစ်ကြစ်ပါနေတဲ့လက်တီးဆုပ်တွေမေးရိုးတွေထောက်ထလာပါစေလက်တီးကိုဆုပ်ထားသွေးကြောတွေထောက်ထပုတ်ထွက်သွားပါစေလက်တီးကိုဆုပ်ထားဆုပ်ထားဆုပ်ထားနေချမ်းဝေး